အားလုံးပဲမင်္ဂလာပါရှင် LS Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာအက္ခါဆိုရေးသားထားတဲ့စုံတီချီဥပဒါနဲ့ဗလာပွဲဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။လဲလန်းခွာရွာရဲ့9ရက်စီးကစီလိုက်တာဗျာ။နွားစီးဆိုရင်လည်းနွားတွေမနေဘူးဗျ။အစားတော့ကျွတ်တူကနွားဝင်မလို့ပဲ။ဒါပေမဲ့ငညို့အရေးပေါ်လာတော့နွားမဝယ်ဖြစ်တော့ဘဲနဲ့နိဗ္ဗာန်ရွာဘက်ကိုသွားမယ်ပေါ့ဗျာ။နိဗ္ဗာန်ရွာဘက်ကိုတော့နိဗ္ဗာန်တိုက်တယ်လို့ခေါ်ရဲဗျာ။အဲဒီမှာရွာပေါင်း10ရွာလောက်ရှိတယ်။ဗမာစကားအရရွာငရင်ဇနပုတ်ရွာကြီးရင်တိုက်လို့ခေါ်ရဗျာအဲဒီရွာကြီးနဲ့အနီးပါးမှာစုပြီးရှိနေကြတဲ့ရွာကလေးတွေကိုစုပေါင်းပြီးတော့တိုက်နေခေါ်တာပေါ့ဗျာအဲဒီတိုက်ကိုအပိုင်စားတဲ့တကြီးကိုတော့တိုက်တကြီးခေါ်တာ ਉਹ သူကတခြားတကြီးတွေထက်ပိုးပြီးတော့ရွာလုံးမြင်တယ်တိုက်နေတဲ့ကတခြားရွာတွေကတကြီးတွေရဲ့အချုပ်ပေါ့ဗျာဒါတွေကတော့ဟိုးအင်္ဂလိပ်ခေတ်ကလေးကခေါ်ခဲ့တဲ့အခေါ်အဝေါ်တွေပေါ့အခုခေတ်တော့ကျေးရွာအုပ်စုဆိုပြီးဖြစ်သွားတာပေါ့ကျွတ်တို့ဈေးထဲဝင်ခဲ့တာလည်းအကြောင်းရှိတယ်ဗျာငညိုနဲ့ရင်ကတတို့ဖြစ်ခဲ့တဲ့ချို့တူးနဲ့ကအဝတ်ကောင်းအစားကောင်းမရှိလောက်ဗျဒါနဲ့တို့အတွက်ထဲလေးပစိုးလေးရလို့ရညာဆိုပြီးလာခဲ့တာပဲကျွတ်တို့ခက်ကတော့အခုခက်လို့ချုပ်ပြီးသားမရှိဘူးပြောပစိုးဆိုရင်လည်းမချုပ်ရသေးတဲ့အကွင်းလိုက်ပေါ့အဲ့ဒီအကွင်းလိုက်ကိုဝယ်ပြီးကိုနဲ့တော်မယ်အနံ့အလျားကိုတိုင်းဖြတ်ပြီးတော့ချုပ်ဝစ်ကြတာအင်ဂျီဆိုရင်လည်းအဲ့ဒါလိုပဲပေါ့အားလုံးကပိတ်ဆဝယ်ပြီးတော့တိုင်းချုပ်ကြတာပဲပိတ်တွေထဲမှာတော့မှဆက်ထည်နဲ့လက်ထည်ဆိုပြီးရှိသေးတယ်အခုခက်တော့လက်ထည်ဆိုတာမရှိသလောက်ပဲအရင်ခေတ်ကတော့ရက်ကန်းယုံတွေရှိသေးတာဗျလက်ထည်ဆိုတာကတော့တနိုင်တစ်ပိုင်းပဲဖြစ်ဖြစ်ရက်ကန်းယုံတွေတဲကပဲဖြစ်ဖြစ်ရက်လုတ်ထားတဲ့ပိတ်တွေကိုခေါ်တာညာတော့အဖြစ်ခြိသားတွေပါလက်ထည်ဆိုတဲ့အတိုင်းအထက်တအုပ်ဖြစ်လာဖို့အတွက်ဟိုးရာခင်းနဲ့ဝါးစိကျဲတာကစပြီးတော့ရက်လုတ်ပြီးတဲ့အဆင့်အထိကိုလက်နဲ့ခြိလို့ရတာ哦လက်ထည်ကအကျန်းထည်ခြိကလည်းဆက်နဲ့လှည့်ထားတာမဟုတ်တော့ခြိလုံးကြည့်တာပေါ့ဗျာဈေးကလည်းဆက်ထည်ထက်ဆိုင်တော့ပေါ့တယ်ဗျဒါပေမဲ့ကျုပ်တို့အညာသားတွေတော်တော်များများကတော့အဲ့ဒီလက်ထည်တွေကိုပဲကြိုက်ကြတာအဖေတို့ဆိုရင်ဆက်ထည်ပိတ်ပပနဲ့ချုပ်ထားတယ်ရှက်အင်းကြီးဆိုရင်ရှက်လို့ဆိုပြီးမဝစ်ဘူးဗျာပါလို့တဲ့နေအောင်နဲ့ထွက်ပြီးဂျိုင်းမြောက်လိုက်ရင်ဂျိုင်းကြကဂျိုင်းမွေးဗနပိန်ကစရှေးတွက်လို့ရလို့တယ်ဗျာရှေးလူကြီးများပြောပါတယ်အခုခေတ်ကတော့ဝစ်ကြတာပါပဲပါတယ်လို့လည်းမထင်ကြတော့ပါဘူးဗျာနေဘက်ကလူကတော့လက်ထည်အထည်ချမ်းကြီးတွေကိုပိုးကြိုက်တယ်ဗျာထူတလားလည်းမမေ့နဲ့ပြုတ်ချီရဲ့ထုံးစံကရက်စားကတော့ခက်ကြဲကြဲပဲဗျဒါပေမဲ့ရေလျှော်လိုက်ရင်ပွားတက်လာပြီးပိတ်သွားတာပဲပစိုးဆိုရင်လည်းကျုပ်တို့ဆိုအမင်းလက်ရပစိုးချမ်းပဲဝတ်တာ哦ပစိုးချမ်းဆိုတာကလည်းနာမည်နဲ့လိုက်အောင်ကြမ်းကြမ်းကြီးဗျပိတ်နေတာကတော့အခုခေတ်ကျင်းသားလောက်ရှိတယ်ကျုပ်တို့ခေတ်ကအတွင်းခံပေါင်းမီလို့ဘာလို့ဝတ်တာခင်မစားသေးဘူးဆိုတော့ပစိုးချမ်းနဲ့ပဲသွားကြလာကြတာဗျအခုခေတ်ပစိုးကတော့နေပူတဲ့ထွက်လိုက်တာနဲ့ဟိုဘက်ဒီဘက်ဖောက်မြင်ရလောင်ကိုပါသွားကြတာပစိုးချမ်းအင်ဂျီချမ်းဆိုတဲ့အတိုင်းကျုပ်တို့တောသားတွေကဒုံးဝတ်တာ哦ဗျရှားရဲသွားလေတဲ့စင်တော့တက်တဏီကုံဒီထဲတွေပဲဝတ်ကြတာအကျန်းနဲ့ခံတာကိုနည်းနည်းဟောင်းသွားရင်တော့ပခုံးပေါ်တင်တဲ့အဝတ်လုံမလားခေါင်းဖူးလုံမလားအေးအေးဆေးဆေးသုံးလို့ရှားသေးတယ်ဗျဓာတ်တက်ပို့ဆုပ်သွားရင်လက်နီးစုံလုံးကြသေးတယ်တော်တော်ကြီးကိုပေါက်ပြဲနေပြီးဝင်းမရတော့တဲ့အဆုံးဆိုရင်တော့အမေရပစိုးတွေကိုကကြေးနဲ့အပိုင်းလေးတွေညှက်ပြီးတစ်ခုနဲ့တစ်ခုပြန်ဆက်ချုပ်လိုက်ရင်ခြေတုပ်ခုံလောက်တော့ဖြစ်သေးတယ်ဗျအဲတစ်ခုရှိတာကတော့အိနာဦးစီးရဲ့အင်ဂျီပစိုးတို့ဆိုရင်တော့လက်နီးတို့ခြေတုပ်တို့မလုံးကြအောင်ဖုံးနေမှစိုးလို့ထင်တာပဲဗျာပြောနေရင်ဘယောက်သားမှမသိဘူးလဲလန်းกว่าဈေးထဲဝင်ပြီးတော့ပိတ်ဝဲတာပေါ့ဗျာချုပ်တာတော့နောက်ပေါ့ဥပဒါချူတူးဝတ်ဖို့ဆိုရင်ကျုပ်မှလည်းအင်ဂျီဝတ်စာတစ်စုံလောက်ပါတယ်သူ့ကိုပေးဝတ်လိုက်ပါလားဗျာဟုတ်ကွာလူသစ်စိတ်တဲ့ဝတ်စားတင်နေစရရဲကွာမင်းအင်ဂျီကြီးပေးမဝတ်ချင်ပါဘူးကွာဒီလိုနဲ့မချုပ်ရသေးတဲ့ပစိုးသုံးလေးခွင်းဝယ်လိုက်ပါရောဗျာအဝတ်အတွက်ပိတ်လဲဝယ်ကြတယ်ဒါပေမဲ့လောလောလတ်လတ်ဝတ်လို့ရအောင်ဆိုပြီးစွတ်ကြဲတော့ဝယ်ပေးလိုက်တယ်ဗျာဟိုနှစ်ယောက်ကလည်းစုပ်ပြန်နေတာဟုတ်အဲ့ဒါနဲ့ပဲသူတို့ဝတ်စားတွေလွတ်ပြစ်ပြီးတော့ဆွကြဲဝယ်ခိုင်းရတယ်။အောက်ကတော့မချုပ်ရသေးတဲ့ပစိုးပဲပတ်ခိုင်းတာပေါ့ဗျာ။ဒီတိုင်းပတ်ထားစမ်းမှာဒုဗမာတွေရှေ့ခက်ကဝတ်တဲ့တောင်ရှိပစိုးဆိုရင်ချုပ်တော့မချုပ်ထားကွဒီလိုပဲပတ်ဝတ်ရတာပဲ။ဟာဗျာ။ဥပဒါလည်းအတောင်20ရှိတဲ့တောင်ရှိပစိုးကတော့ဟုတ်တာပေါ့ဗျာ။အခုပစိုးကမချုပ်ရသေးတော့လမ်းလျှောက်ရင်ဒူးကောင်းထွက်နေရဗျာ။မတော်လီးလန်းလိုက်ရင်ပစိုးကျွတ်ပါသွားအောင်မယ်။ပြီးတော့ဈေးတွေကပြန်ထွက်မှာဥပဒါကဈေးတဲ့တယောက်ဈေးရောင်းအောင်ရက်ကြည့်ရဗျာ။စည်းတဲ့ကထညက်တွေရောင်းနေတာအမကြီးဟောရီမှာကြည့်နော်ချိန်ခွင်ကြီးဇောက်ထိုးလိုက်နေပြီးပူပူတတထည့်ပေးထားတိလားထညက်တွေချိန်လိုက်ရောင်းလိုက်ပေါ့ဗျာဥပဒါကပြုံးစည်းစည်းနဲ့ကြည့်နေတယ်ဈေးဝယ်အသုံးလေးကိုလည်းရောင်းလို့ပြီးရောဈေးတဲ့မျက်နှာကတော်တော်ပြက်နေရဲ့ဗျဒါနဲ့ဘီနာကရက်ကြည့်နေရဲ့ဥပဒါကိုကြည့်ရင်အဘကြီးနော်ကိုနဲ့မဆိုင်မင်းနဲ့ဝမ်းမပါစမ်းနဲ့ဥပဒါကပြောရင်မလူတက်ဈေးရောက်နေဟာနင်းလဲကုတူရတာပေါ့ဥပဒါကရှီမောမောနဲ့ထွက်သွားတော့စည်းတဲ့ကနောက်ကနေဥပဒါကိုမကြားတကြားနဲ့ဆဲတယ်ဗျသူတို့ဘာဖြစ်နေမှန်းကြောက်ဆိုရင်လုံးဝမသိဘူးဈေးကထွက်လာတော့မှဥပဒါကိုလက်ကုပ်ပြီးမေးရတယ်
ဥပဒါခုနကစည်းတယ်မှာဘာဖြစ်သွားလို့လဲဗျဘာဖြစ်ရမလဲကွာချိန်ခွင်ကိုမပြည့်အောင်လှုပ်ထားတာပေါ့ကွာဗျာချိန်ခွင်ကိုမပြည့်အောင်လှုပ်ထားတယ်လားကြုံကြည့်ရတဲ့လောက်ကတော့ပြည့်ပါတယ်သူကပညာတဲ့ကွာသူသုံးတဲ့တကောင်းချိန်ခွင်ကိုပညာနဲ့လှုပ်ထားတော့သူထိတ်တာမပြည့်ပေမဲ့ချိန်ခွင်ကမှန်နေတက်တယ်ကွာပညာတဲ့ရီဈေးရောက်တဲ့အခါအဲ့ဒါလို့လှုပ်လဲရှိတယ်ခုနကငါကသွားကြည့်နေရင်ဘေးရနေသူ့ချိန်ခွင်ကိုပုံမှန်အောင်လှုပ်ပေးလိုက်တာပေါ့ကွာပုံမှန်သူ့ချိန်ခွင်ကတပိတ္တာချိန်ရင်80တားလောက်ပဲရပေမဲ့ငါလှုပ်လိုက်တော့တပိတ္တာချိန်ရင်တပိတ္တာ20လောက်ထွက်နေတော့သူတွက်ချိန်မကင်ဘူးဖြစ်သွားတာပေါ့ကွာဟာဥပဒါလေဗျာဒါတော့သူများစီးပွားရေးကိုဒုံးနဲ့တွားထိုးတယ်လို့ဖြစ်နေပါပြီဟဲ့ကောင်ရတန်ရတန်ကြီးပြီးဝဲတာပဲကွာမှန်မှန်ကန်ကန်လို့ပေါ့ဒီဈေးနဲ့မရောင်းနိုင်ဘူးဆိုရင်လည်းဈေးတင်ရအောင်ပေါ့ကွာဒီလိုတော့မဟုတ်တာတွေမလုပ်နဲ့ဒါတက်တက်လိမ့်နာကွာဥပဒါပြောရလဲဟုတ်တယ်လို့ပဲဗျာပညာတဲ့ဈေးရောက်ရင်ပညာတော့ထိတ်အောင်တာပဲတချို့ကြတော့ကုန်တွေပွားအောင်လုပ်တယ်အဲ့ဒါကိုကုန်လိုက်တယ်လို့ခေါ်ကြတယ်ကုန်ကဈေးမှချိန်အပြည့်ပဲအကောင်းပဲပေါ့ကွာအိမ်ပြန်ရောက်သွားရင်တော့ကုန်ချိန်တွေကရော့နေတယ်ကွာတကာတလေကြတော့မကောင်းတဲ့ကုန်တွေရောပါလာတတ်တယ်အဲ့ဒါလိုမျိုးကိုကုန်လိုက်တယ်ခေါ်တယ်ချုပ်ဖြစ်ခုမှကြားဘူးတာဗျာတတိတော်မထားမေဦးခုနကလိုအလေးတင်းတောင်ချိန်ခွင်တွေကိုပြင်လာလဲရှိတယ်တင်းချိန်ဝင်ဆိုတဲ့နီးကဘယ်တဲ့ထက်ထက်အပြည့်ဖြစ်စေတဲ့နီးပေါ့ကွာမင်းတို့တွေတွေ့ဘူးချင်မှာတွေ့ဘူးမှာမြန်သားကဈေးရောက်နေဘွားကြီးတယောက်ငါ့ကိုလက်တွေ့ပြဘူးတယ်ကွာအရင်ဆုံးပဲကိုနိုးစင်နှစ်ဘူးချိန်ပြီးပြီးတော့နေကိုထဲလိုက်တာပြီးတော့ကြီးပြည့်သွားပါရောကွယ်ရှစ်လုံးတပြည့်လေဗျာနှစ်ဘူးနဲ့ပြည့်ပါမလားတကယ်ပါဆိုကွာအဲ့ဒီပြီးတော့ကိုဘေးနားမှာထဲတဲ့လေးပြည့်ဝင်စိတ်တောင်းနေကိုကောက်ထဲလိုက်တာစိတ်တောင်းပြည့်သွားပါရောအဲ့ဒီစိတ်တောင်းနေကပဲကိုတင်းတောင်းနေထဲတာတင်းတောင်းကြီးလည်းပြည့်တာပဲမဖြစ်နိုင်တာဗျာနှလုံးတင်းနဲ့တင်းတောင်းပြည့်တယ်ဆိုဒါဆိုကိုင်းကြည့်စမ်းကြည့်တော့ရောမသိဘူးလားဗျနှလုံးနဲ့တင်းကအလေးချိန်ချင်းကွာမှာပေါ့ပညာနဲ့လှုပ်ထားပါလေဆိုမှကွာကြိုက်တယ်လို့စမ်းကြိုက်တယ်လို့စမ်းအပြည့်အတိပဲကွာအေးဒါပေမဲ့အဲ့ဒီကုံတွေကတညာအိတ်ပဲဖြစ်ဖြစ်အိမ်ပြန်ရောက်ရင်ပဲဖြစ်ဖြစ်ပညာကုံသွားတဲ့ခါကျရင်မူရင်းတိုင်းပြန်ဖြစ်ကုန်တာပဲမင်းကြားဘူးရင်ကြားဘူးမှာတို့ရွာကဥရွှေလာစဘာဝယ်တယ်လို့ပေါ့ဟုတ်ပြီဗျာမှတ်မိပြီကျုပ်ကောင်းကောင်းမိလိုက်တယ်အဖေတော်မှသွားပြီးတော့ကြည့်ပေးရသေးတာဥရွှေလာစဘာဝယ်တာကကျွတ်တို့ရှက်နဲ့သားလောက်မှဖြစ်တာဗျစဘာတွေကိုတရွာကနေသွားတိုက်ပြီးတော့ကြည်လေးကိုထည့်ထားလိုက်တယ်ဗျာသူတမက်ကစံကြိတ်တယ်ဆိုတော့တခါတခါစဘာဆင်းဝင်ရင်ကြည်ပြက်တွေဝဲထားဗျဒီလိုနဲ့ကြည်တဲ့စဘာပြည့်ပြီဆိုပြီးတော့ကြည်ကိုတကားပိတ်ထားတာပေါ့နောက်နေ့တမက်လာတော့စပက်ကြီးကလေးပုံတပုံတော့မရှိဘူးတဲ့ဗျာဥရွှေလာတယောက်ဒီဖြစ်ဖြစ်ပြီးတော့ယူတလူလူနှမ်းတလူလူတောင်ဖြစ်သွားတာဥမတ်ကြီးကတော့တဲကြီးထိသွားတယ်ပြောတာပဲတော်တော်ပြန်ကူးမှကောင်းတာပြုတ်ကျုံနဲ့ဥပါတာနဲ့ပြောဆိုရန်ဖြစ်ပြီးတော့လမ်းလျှောက်လာတာကိုချိုတူးနဲ့ငညူနဲ့ကြောင်စီစီနဲ့ကြည့်ရင်ကျွတ်တို့နောက်ကိုလိုက်လာခဲကြတာပေါ့ဗျာမောင်တို့ရွာကိုရောင်းလို့တော့မလာခြင်းဘူးရဲ့လို့ကညာခင်ဆိုတဲ့စကားလမ်းလျှောက်နေချိုတူးကပြင်းလာတယ်ထင်ပါတယ်ဗျာကိုအန်ကြီးရဲ့ကြေးရွာဝါရတချင်းဆောင်အတန်နဲ့အတန်ထားနဲ့စလိုက်တာဗျာဟာတတူအဲ့လေချိုတူးမင်းတန်လေတဲကောင်းပါလားကွာကျုပ်ပြောလိုက်တော့ချိုတူးကတချင်းဆက်မဆိုပဲပြုံးဖြည်းဖြည်းလို့ရင်မကောင်းပါဘူးဗျာကိုလက်ကောင်ကချုပ်ကိုမြှောက်နေပါပဲဥပဒါလည်းကောင်းနေတယ်မဟုတ်ဘူးချို့တူရမင်းတန်တကယ်ကောင်းတာပဲမင်းတန်ဇက်သေးလိုက်လို့ကတော့ခေါင်းဆောင်မင်းတန်မဖြစ်နောင်မှနောက်လိုက်မင်းသားဖြစ်ရင်ဖြစ်မဟုတ်ရင်လူရှင်တော်တော်ဖြစ်နိုင်သေးတယ်လုတ်ပြန်ပြီဆရာကြီးဟာငါကအကောင်းပြောတာကွာဒါနဲ့မင်းတချင်းဆိုဘဲမှတင်တယ်လဲကွာချို့တူကခေါင်းကုတ်ရင်ဘဲမှတင်ရမှာလဲဒီတိုင်းရွာပြင်ထွက်ပြီးရေမရှိတဲ့ချောင်းယူထဲမှာနွားသွားထိုးရင်တချင်းတွေအော်အော်ပြီးစိုးခဲ့တာဗျတရေကြောက်တာလဲပါတာပေါ့ဗျာဘာပဲပြောပြောတချင်းဆိုတော့နည်းနည်းတော့စိတ်ပြေတယ်မဟုတ်လားအမလုတ်တော့တူတရဲကကြောက်တက်သေးတယ်ချွတ်ကဝင်ပြောတော့ချိုတူးကပြုံးပြပြနေကိုအလက်ကောင်လဲဗျာတရဲကတော့လူတိုင်းကြောက်တာပေါ့ဥပဒါကကွန်းတစ်ချက်ထွေးပြီးတော့ဒါနဲ့ချိုတူးမင်းစကိုင်းတောင်တချင်ရသလားရတာပေါ့ဗျာကိုအန်ကြီးတို့ပြေးလာပြီတို့တချင်ဆိုရင်ချွတ်ကအကုန်ရပြီးသားဗျပြောရင်ဆိုရင်ချိုတူးကကပုံစားခတ်တယ်လို့လောက်လာရင်ဇမင်းသားတွေတချင်မစုပ်ခင်လုတ်တယ်လို့အမှုရကိုလုတ်လိုက်တယ်ဗျပစိုးကမချုပ်ရသေးဘူးဆိုတော့ဗျံကနေလန်သွားတာပေါ့ဗျာကျုံနဲ့ဥပဒါလည်းချိုတူးလက်ညှိုးထိုးပြီးတော့ရှိကြတာပေါ့ဥပဒါဆိုရင်တတော်နဲ့စကားမပြောနိုင်ဘူးဟေးချိုတူးရေမင်းတောင်ရှည်စားခတ်တာကြိတ်ခတ်တော့ကွာငါတို့ကိုထုတ်ပြခဲပြမလုပ်နဲ့ချိုတူးကခေါင်းကော်ရင်ပစိုးကမချုံရသေးဘူးဆိုတာမိသွားလို့ပါကဲစဆိုတော့မယ်နော်ချိုတူးတချင်းဆိုတာကတာမန်ကျုပ်တို့တချင်းဆိုတာနဲ့မတူဘူးဗျဘယ်နေရာမှာအတန်ကိုနှိမ့်ရမယ်ဘယ်နေရာမှာအတန်ကိုမြင့်ပြီးဘယ်နေရာမှာဝမ်းကောင်းတန်ချင်နဲ့စိုးရမလဲဆိုတာကိုပါသိတယ်လူပုံမမြင်ရရင်တော့မသိရင်မင်းသားတယောက်တချင်းစုံနေတယ်လို့ထင်ရမှာဗျချို့
ချို့တူကတချင်လဲဆိုလမ်းတွိုင်းနဲ့လမ်းအချီရနဲ့လို့ရင်တခါတခါကွေးနေအောင်ကိုထကတက်သေးတာဗျချို့တို့ဖြစ်လမ်းသာတွားနေရတယ်တချက်မှမပြင်းရအောင်ပြုတ်တခါတခါလမ်းပေါ်တွားနေတဲ့လဲဘွားလူတွေကချို့တို့ကိုပြူးကြောင်ပြီးအထူးဆန်းနဲ့ကြည်သွားကြသေးတာသူတို့ကလည်းထင်မှာပဲဗျလမ်းရှောင်ရင်ဒီလိုတချင်းဆိုပြီးကတော့တဲ့လူမှမရှိတာချို့တို့ကိုအယူကြီးတွေလို့ထင်နေတာလားမသိပါဘူးဗျသိမကြပါဘူးဇယက်ကလေးတစ်ဆောင်ကိုရှောင်လာပါရောဗျာအောင်မလေးတချင်းဆိုရကရနဲ့မောလိုက်တာဗျာဟော့ဟိုမှာဇယက်တစ်ဆောင်ရှိတယ်ကွာဒုဗမာတွေရှိတဲ့အရက်ဇယက်ရှိရင်ရေမရှားဘူးလေကွာလာကွာအဲ့ဒီမှာတွားထိုင်နားရအောင်ဥပတာပြောရတယ်ကျွတ်တို့လည်းဇယက်ပေါ်တက်ခဲ့တာပေါ့ဗျာဇယက်ကလမ်းခွဲကလေးတစ်ခုမှစောက်ထားတာဗျာတလန်းကတော့ကျွတ်တို့ရှောင်နေတယ်လှဲလန်းချင်းတလန်းကတော့ရွာတစ်ခုစီသွားတဲ့လမ်းကလေးဖြစ်မယ်ဗျာဇယက်ပေါ်တက်လိုက်တော့ကောင်မလေးနှစ်ယောက်ကရေဦးကလေးပိုက်ပြီးထိုင်နေကြတယ်ဇယက်တက်စင်းနာမှာရေဦးကလေးနှလုံးရှိရနဲ့ရေငတ်လာတဲ့ကျုပ်တို့လည်းတောက်လိုက်ကြတာပေါ့ရေရလေးခုမှဖြီးထားလို့လာတော့မသိဘူးအီးပြီးတော့ချိုးနေရပဲတောက်ကြတောက်ကြအကိုတို့ရေအဲ့ဒီရေကဟိုးရွာဖျားကလက်ရက်တွင်းထဲကနေခက်လာတဲ့ရေချိုးမချိုးအီးမအီးပဲတော့ကျုပ်လည်းရေတောင်းပြီးတော့မင်းကလေးတွေဘက်ကိုလှည့်ကြည့်လိုက်တယ်မင်းကလေးနှစ်ယောက်ကချောလေးတွေပြတောသူတောင်သားရုပ်ရည်ဆိုပေမဲ့လည်းအသားရည်လေးကဝင်းဝင်းနဲ့ဆိုးဆိုးပြပြကလေးကိုလုံးကိုပေါက်ကလည်းတောင်းတောင်းတင်းတင်းနဲ့ပေါ့ဗျာအခုလိုရေချိုချိုအေးလေးလှူရတဲ့အတွက်ကြောင့်ငါနှမတွေလှကျင်နိုင်လှနိုင်ကြပါစေဗျာ။မိန်းကလေးနှစ်ယောက်ကတယောက်မျက်နှာတယောက်ကြည့်ပြီးတော့ပြုံးနေဗျ။ပြေးပါစေတော့။အဲဒီဆုတောင်းတော့ပြေးပါစေ။ဥပဒါကရေတောက်ပြီးတော့တိတိကျကျပလုတ်ကျင်းနေဗျ။ပြီးရနဲ့ကွန်းထိုင်ရနေရင်ဓာတ်နစ်ကလေးမတွေချက်ကွင်းရွာကဒီကနေ့ဆိုရင်လိုသေးလား။ချက်ကွင်းရွာကကျွတ်တို့ရွာပဲပါကြီး။ဒီကနေ့လမ်းရှောင်ရင်တခေါ်တတလောက်ဆိုရင်ရောက်ရောပေါ့။ဥပဒါကတစ်ချက်မျက်မှောင်ကျုပ်လိုက်တယ်။ပြီးတော့ကျုပ်ကိုလှည့်ကြည့်ပြီးတော့တို့ရိကြက်ကွင်းမှာတညဝင်းနားမှာထင်းနေကွာ။ဟာဗျာခရီးဖြစ်နာပေါ့။ခရီးဖြစ်နေမလုံနဲ့ကွာ။ဟိုမင်းသားကတချင်းစုံလိုက်ကလိုက်နေမို့တို့ရိခရီးမှာတိတ်မတွင်းနာ။မကြခင်နေဆောင်တော့မယ်။နေပင်ရွာကလည်းဝေးတည်တယ်ကွာ။လမ်းမှာလှဲကြုံတွေ့ရင်တော့မစိုးဘူးပေါ့။လှဲကြုံတွေ့ပြန်ရင်လည်းတို့လိုလူ၄ယောက်လိုက်ဖို့ခြောင်ချင်းမှခြောင်မှကွာ။ကြက်ကွင်းမှာ၅တိတယောက်ရှိတယ်။သူနဲ့မတွေ့တာလည်းကြာပြီဆိုတော့ဝင်းနှုတ်ဆိုင်ရင်တညလောက်တဲပြီးမနဲ့ကြမှအေးလူလူထထွားကြတာပေါ့ကွာ။ကျုပ်လည်းဥပဒါပြောတာဟုတ်နေတာနဲ့ပဲခေါင်းပဲညှိလိုက်တယ်ဗျအမှန်တော့ကျုပ်လည်းချက်ချင်းကိုထမပြန်ချင်သေးဘူးလူပြိုကာလာသားဆိုတော့လေခုနကမင်းကလေးနှစ်ယောက်နဲ့စကားစမြည်လေးပြောချင်သေးတာကျုပ်ကတော့နှောက်ကြနေသေးတယ်ဗျဟိုတကောင်သားချိုတူးကရေတောက်ပြရနဲ့မင်းကလေးတွေနာသွားပြီးသွားချီဖျဲပြနေပြီဒါနဲ့အကိုတို့လာရင်တချင်းစုလာတာချင်မညီမတို့ဒီမှာထိုင်နေနောက်တိုင်းသားကြရတယ်နားထောင်လို့လည်းကောင်းလိုက်တာရှင်ဥပဒါကကိုညာကိုပစောင်းနေထိလိုက်ပြီဟာချိုတူးရေမင်းတို့ပရိသတ်နှစ်ယောက်ရပြီဟဲ့ချူတူကလည်းဟန်ပပနဲ့မတက်ရက်လိုက်တော့ကျုံမှာသူ့ကမန်းကရက်နဲ့တားလိုက်ရသေးတယ်။ဟိတ်ကောင်ချူတူတချင်းဆိုတာတော့ဆိုနော်ကပုံစားတော့မခက်နဲ့တော့နော်ချူတူကရှက်ပြုံးပြုံးပြီးတော့ဒီတိုင်းလက်ဟန်ပဲလှုပ်လိုက်တယ်ဗျ။အေးဘာတချင်းဆိုပြမလဲမသိဘူး။ကျုံကလည်းမင်းကလေးတွေကိုကြည့်ရင်ဟာမင်းရလေကွာဒီကမင်းကလေးတွေကတိတ်လာတာဟိုတချင်းဆိုကွာဟုတ်ပြီအဲ့ဒါရွှေမင်းကန်တချင်းပဲကျုံတိတ်ရတာပေါ့ဗျာဒီလိုနဲ့ချူတူကရွှေမင်းကန်တချင်းကိုစူပါရောဗျာမင်းကလေးနှစ်ယောက်ကသူဆိုလိုက်ကလိုက်လုံနေတာကိုလက်ကလေးတွေမေးထောင်ရင်စူးစူးဆိုင်ဆိုင်ကြည့်နေတာဗျာခိုးကောင်ကလည်းမင်းကလေးတွေကြည့်တယ်ဆိုပြီးတော့အစွမ်းကုန်ထုတ်ပြီးကပြနေရပေါ့ဗျာတချင်းလည်းစုံရောလက်ခုပ်လော်ဝါးတွေတီးကြတယ်ဗျာဟာဒီဟာကိုဆိုတော့တိတ်နားထောင်လို့ကောင်းတာပဲကျုပ်ဖြစ်ပွဲကင်းနေရောက်သွားတယ်လို့ခံစားရတယ်ဟုတ်ပါရဲ့နောက်တစ်ပုတ်လောက်လှုပ်ဆမ်းမအောင်အကိုရဒီတော့ပြုံးဖိဖိနဲ့ကုန်းဝါးနေတဲ့ဥပဒါကကဲတော်ပြီနောက်တစ်ပုတ်ဆိုရင်နေဝင်သွားလိမ့်မယ်တို့တွေရွာကိုမြင်မြန်သွားမှမိန်းကလေးတွေလည်းဥပဒါကိုတစ်ချက်မျက်စောင်းထိုးကြည့်ပြီးတော့ရေအိုးတွေကိုကြက်ခွင်းလိုက်ပြီးမတက်ရက်လိုက်ကြတယ်။ပြီးတာနဲ့ဒါဆိုရင်လည်းကျွတ်တို့နဲ့အတူတူလိုက်ခဲ့ပေါ့ကျွတ်တို့ကလည်းချက်ကွင်းသွားမှာပဲတော့ကျွတ်တို့လည်းမိန်းကလေးတွေနဲ့လိုက်လာခဲ့တာပေါ့ဗျာ။လမ်းတစ်လျှောက်အဲ့ဒီဟာမလေးတွေကကျုပ်ကိုယ်တော်ရှိတယ်လို့မထင်ကြဘူးဗျာ။ဟိုကောင်ချိုတူကိုပဲအကူအကူနဲ့ခုံးချင်းချက်ပြီးတယောက်တစ်ဖက်စကားပြောပြီးသွားကြတာဗျာ။ကျောပြေဒီကောင်ကိုအားကျတယ်လို့မနာလိုတော့ဖြစ်မိပါရဲ့။ကျုံမျက်နှာကြီးမေ့နေတော့ကြည့်ပြီးဥပဒါကရီချင်းနဲ့ဗျလာကိုညီမတို့ဒီခင်တန်းနေရဖြတ်သွားရအောင်ဥပဒါကမျက်မှောင်ကျုပ်ပြီးဟုတ်ရဲ့လားငါရွာကိုသွားဖို့တော့ခင်တန်းမဖြစ်အောင်နော်မဟုတ်တာပဲပါကြီးရဲ့ကျုပ်တို့ရုံမတော့ဒီလန်းကခင်တန်းကို꿰ပြီးဖောက်ထားတာမိုးရသည်ဆိုရင်တော့ခင်တန်းနေကသွားမရတာကြောင့်လမ်းတိုင်လိုက်ရတာပေါ့အခုလိုရသည်ဆိုရင်ခင်တန်းနေမှာလမ်းပေါက်သွားပြီးရွာကိုလမ်းတိုင်꿰သွားတာကပိုကြတယ်ကျွတ်တော်မှာခုနကဒီခင်တန်းတဲကပဲဖြစ်လာခဲ့တာအေးဟုတ်မယ်ငါတခါရောက်တာမိုးရင်းကြီးဦးဟာကဲကဲနင်တို့ကရွာကမယ်နင်တို့ကပိုတိမှာပေါ့ခင်တန်းနဲ့ဖြတ်တော့နေဝင်လူပြီဗျ
特别女家属来奶奶里头忙端了包边，端里呢是嘛圆的圆对的边，听人了嘛特别的二三三的圆几边，说的要大呢，谁端的中央的谁看你家的，说都得带过对了大牌表，说都人家是五谷子呢，就这个六十年末土山的几年了包边，就来说都人家地产变几了，阿公侬啊指标手表细的边。就安安龙被克老大来抓了，刷头人家这个这边的亏亏那是赚了啥呗？就来安安公他来打包边，刷人嘛了安安的事业边，帮那边说了最多么贷款哦。对了，这都靠那里刷头阿伯出头把股来来比了。阿哥罗，爸妈们啥样都有听呢？小东小凯，你妈罗姨妈问啥打包？对了，比那个明克里呀，我们好打，你妈罗姨妈啥子嘛？这个嘛应该很吃了呀，对人的了。这边个明克里呀，来么接那铺？阿哥，你讲嘛有多么啥呢？喏，都哎嘛都过得带些。到家这边啥我来端耶？等你妈过来补办的天咯，还能你有没？你妈若应我的来去吧。阿花呢？你妈为谁啊？他们啥病嘞？你妈若一路路是看表路下来不？几人病？出租了干啥啦？这咋呗？每个人要搞都应我他们来啥吧？哥应我他们来啥吧呢？路上你咋啦病？就那五八大路西的路上么听病？五八大家唱得起喊来的。高马里瑞，地方嘛，路网熟嘞，路基这样修也蛮好啦。明个里底要搞五八道来接边了，是阿伯，是来补山哈，阿罗阿里嘛在没？明个里你要搞这样面那这样接边了，都来补努努，阿来补努努的老年边，五八道来西门水路车马一边。哎，你侬来么补嘞？阿八道明年没端没？五八道西头头呢，自然接近呢，脱到外右边，就来五八道那搞你边来一下阿伯。五八道你用嘞？第二出租啊，这个拦截呗。就那个牛肉，这尼玛里瑞用来打呗，他们上来我们边。都罗看伢这个这个来陪你啊，说了来么多也么搞么边。就来搞你边为原来个问多嘞，五八大那个比来多少啊包边？五八大这个上忙边，五八大个拦多内人，前文些嘛我拦你的眉毛都要挠，都个多来点边。那比如提麦格里嘛，提娃嘛乌鲁娃说的路基西的啦。而明个里个的确身上比较尴尬了点，乌巴大家对家在哪呢？不不不不，你阿大家看了了鬼个里嘛耶，都乌鲁娃所以留了地方嘞。明个里个为着感应身上你嘞，哪着嘛？哦对呗，就是话了乌巴都留过来呗。咦，我都得了，伊不，阿靠我罗奶奶光明车嘛，都应我不留多样么嘞？提篮单只带端，耍来老少爷娘把个鬼端来，就这样娘两口大家爱没？而伊爱娘把个少问端耶。拿电狗腿嘛，乌巴都够对了没？乌巴大家来搞你来打包边，别人来走路你要伸手拉扎拉包，说来人家对没谁毛病。哎，西龙那个骗来不要，两种的口罩包哟。哎，家你伢别贵不要，就这样要，哎，谁嘛先来打包边？乌巴大家趁时间你卡套不要，进你那边。乌巴大，靠来那边。哎，我也要铺来路网呀，地老帮咱没有么好铺边？哦边，哎，做那个边上楼下那边哦。应变来打你妈不？就表了五八大来搞你呗。哎，没一旦在内科机关，就来科研了不？五六娃表五六娃睡在那边，前那个把单嘛变么张摇边，他那脑袋个吃口嘞么张摇边么？就可让伢么张路拉手边了，来玩那排骨不在那隔壁了，玩熬蛋的熬来的。表五六娃把单嘛变么张那边，他那就这裤子里他来没嘞？五八大。乌鲁瓦国抓个路人家，乌瓦道路靠的手边，乌鲁瓦路靠你了，都靠的没天路，边没突然的马边，好把我们拉过，伊哩，把外边表靠几步，表乌瓦道，嘿，就我来到，前老板看了啷个呢？我等家里边，乌瓦道，就都施工啊，一点的吧，伊吧，问哪个哩？我等家里呢，正的乌瓦道哩，前的我等问哪个了，宝边，人家说猫那边边，啊，这马怕是得来说了，没人要。就来一旦太漂亮不？乌巴豆看两匹马嘞，哎，那匹马问个嘿，乌巴大家面忙走这边，好大呗，乌巴大，可那个没马漂亮个，拿电狗腿多哈路漂亮好啦，路娃个拿电狗腿爬到路马那边，好边，马扎里巴里多追人你马不？咱那英国白皮罗拿电狗腿个拉开这边，拿电狗腿嘛拿追人家比你阿边边，特别没拿人家了的刚嘛没收边，特别一旦漂亮一旦啊。好像当那个拉拉边，就到了乌鲁瓦的要应那当年天边了，上来拉给人包边。前老板嘛这边一对呢说了，我上边了毛地家里那边，
ก็ไปวันจันทร์เสบีปีนเสลากไปเตะเตะกุ้งเมียเลยไอ้น้องยอดตัวน้อยจิตกังก้าเจ้าตัวก็เจ้าไปเลี้ยตาบ้างตู้เชี่ยมารอเจนจิตเจนสิเลยพี่อู้ลูกว่าขมยาไปมาเลยงาที่มาลีกว่าที่เจ้ามาเจ้าตัวเจ้าไปทารันน้อยจีอาเล่เจ็บพี่อะไรไปเดียวน้อยจีกังก้าน้อยกังโมไปลูกกังจีพี่นี่เลยเจ้าเลยไอ้น้อยจีมีเนาะเลี้ยบยาเลยมาจันทร์ลันตัวรับบ้างน้อยกูลงในลูกจีอาเจ้าตัวก็เตะจ้าจีบีรอ อันอุตาวงยาเลยฮะลูลูลาวีแต่อันต่อพี่ตัวรับยาเจ้าเลยอุบาดาวเล่จีบีรออุบาดาเหยียดที่ไม่สวยก็รู้เขาบ่อยเนาะงาไม่สวยลูว่าก็ลูบ้าไม่กว่าจะไปแม่กูงารู้ด้วยเนี่ยอะไรจีอ่ะรู้ไม่เข้าผู้เหี้ยน้าจีอ่ะตัวเสียจริงจริงเลยก็ชีวิตอายาไปอ่ะสามีอ่ะเปียจีเนี่ยมาเลยชีวิตพี่เนี่ยไปเปียจะไปแม่เจ้าตัวด้วยหรอจะไปกดเล่นอะไรลูลาวีลูลาวีลูซาเลียร์รู้ไหม พี่สาวยืนในน้าจีเฉยๆแล้วจุยก้าลูเชลูเล่จุยพี่ตัวอะไรจ้ะลูว่าจีเดียวพี่ยังตัวเราหนาไหมปีอันนี้ไม่ได้ยัดเดว่าพันไปในอุบลสากันเลยมาป้าอุบอยู่ไปจีรุยกันเลยปูทวนนี่พี่อสิรุยในด้วยจานีระอิงกาวรังพงนี่พี่แล้วดูเฉลี่ยสุราเลยลีทูทาร์เลยพอกันจีรุยพี่พี่พ่อมองจีพี่ยันอาสุยเลยป้ามุมโมไม่ใช่มุมโมเลยอิทวนี่พี่เมนูซ่าไหมเมนูซ่าไหมตัวเมียลงจีอันนี้ลาพี่รอภาษาจีเรียมาเลยสวยจีรุยนี่พี่ เจ้าเล่เจ้าเจ้าในอนาคตของเสบียอุบาตายอนาคตกว่านี้ไรตาเปียอุบาตาตาเขาลายไปหรออ้าวแม่งามยาลูกเชนดีเลยที่ลูกจีก้าอุบาตาก็ละว่าจีเนี่ยเพียงในใจตาเปียตัวละว่าจะพัดจะพัดสวยสกอเราจีสีเปียจะเป็นแม่อุบาตาขังบ่อจะทางเราอยู่ตัวและก็แต่หน่อยใช่เลยกว่าไม่ใช่ไม่สู้ลูกว่าจีก้าอากงพี่ราไปเปียเราจะไม่ยานาในน้องเธอและเธอเนี่ยทายไปย่อไอ้เรื่องเล็กก็นั่งกันแล้วรู้ไว้แต่หน่อยที่เราอุบาตาชิมอไปหรอให้กังเป็นดี มีไปมีรถตีตัวสังกว่าอุบาตาเลี้ยงทุบีร้านเนี่ยที่รู้ว่าจี้พ่องเต้นเนี่ยและด้วยก็ชัดเจนว่าจงตัวอะไรตาบ้างจู่ๆก็เลยรู้ตีก็เลยพี่ตัวอะไรไปดูอะไรชัดเจนพี่กับพี่รอน้าสองรู้ไปไม่ตีเลยพี่ตัวอะไรบ้างตีไรจ้ามาก็เลยลากไปพี่ตัวอะไรถ้ากูลงเลยจู่ๆเลยรู้ไปที่เรามาที่ลูกาเชื่อเลยพี่ทันชาพี่รองูรอดไปอุบาตาใช่ตัวพี่รอให้กับแม่แม่พี่ไม่ไปดูเลยรู้ว่าไปมาเลยมาตีมาตีไปยังรู้ว่าเลยเจ้าหน้าไม่ว
ठीलू आ मुरो रावे ब्या प्योजन मैं आ भागाऊं ले भालू गारू उसे भी राले चो ठीलू आ मापे मिने आ चावावे चो ठा दो आजने चो लू आ सालू जने चो ले ना ठाउ इने कांगो लाइटे चो तो भामा नाम ले रो उबाता कांगी लाइबे ना ना लेबे गारू जाऊंगी आ लूदारे निरे श्वाम हो पुगा चटे निरे श्वाम पे में चो सो उबाता सकाओ ना ठाउ में तो ठेला द्वारा ब्या ते हो डाबो อาจารย์จีจีเปียเปียจะคุยกับเจ้าหน้ากันในทัวร์ไลน์เจ้าเลยจีไลน์ต่อเจ้าตัวเปล่าเลยมาลูเรียบยาอาลงกันเลยไม่มาเรียบจีเว้ยเจ้าตัวก็วางท่าจ้าระลูเรียนสบายไม่เลยแต่มีหนอแต่มีเว็บยาตัวก็ลงเนี่ยมาพิวยานุโลอวายานุโลพ่อโม่ดุยลุโลอะไรโลอาจารย์ก็ดูแต่เนี่ยบยามีอย่างเปียบยาไอ้หนอพ่อทูเรศเล่นละมาเล่นเอากันไล่สีเดือดลุโลพ่อบยามีหนอเนี่ยงาตีเล่นมาเตี๋ยวเปล่าเล่นมาเปิดตาปุ๊งารูปยังเว็บไปอุบัติเหตุเปล่าเล
ยาลงมีคนขับกางกางเนี่ยตัวแค่ไหนลูจีบอกเลี้ยวเท่ามาตุ๊ดเดียวไปยาวจ้าบาร์เลยขณะนี้จ้าบอกเปล่าจะต้องเสียวยาวต้องยาวไกลจะต้องเอ็กซ์เชนหรอวะเต้ยสันอามิโนเสียวลาลามาปุ่งอารูเปียไหมอุบาตากาเล็ดทว่าไม่เล่าตัวอะไรลูจีอาอุบาตาเชมาบ้างเนี่ยตัวปอร์เลยจ้าขณะนี้ลูจีอาการเนี่ยเช็ดแล้วทว่าลูจามันไม่เช่นเนี่ยอุบาตากาเลยมีมังจงไหลไปอ่ะสั่งจีไหลเลยที่ลูจีอาทว่าตาทว่าตาวงชาเลยจ้าตัวเจ้ากงอันนี้
Biro letter Percy Malay, Dalan, Lenadu, Polaribia. Eddie Lenadu Yale, and Jean Tongue Winne, Willenia Bibia. Biro Ubata Jesu, Kongwe Biro Kobayo. Ubataga Naso Nasone, Shaw Nebia. Dilugia Daga Ubata Tiro, Tajiga Chachin, the Yuji de Yu, Chitora Bibia. Dilugia later told you, and Odore. Tane Lane Ubata Shenwago, baby, South Turebia. Langale Ubata Tiro, the kind chocolate cook, Chitora Bay. Tua Ane Tura Soro, the kind chocolate. Ubatao Tibio Chuja Dorabo. Now they are doing it, Telu Shami, Tenu Lagua. Ubataga Likane Piao Tabiro, Tiluji and Nago Shao Dorabia. Tiluji and Lego go Nagani, Lene Pencil Gainito. Tiluji Kamia, Pioja Dorabia. Gay Mabila, Dazen, Minungo Dazen. Tiluji and Lemakubia. Won't so be Migo Longi Tolabiro. Takari Pio Dorabia.
Now do uba da ye shi kalan la ma dwa bore. Bia ne tu la wa u pian lai do. La te ma ke long ni pia. Ke long su bi me tu cha ni pio. Lao sa long lo long win ni biro. Shui ya ngui yao ni ga le tuan ni ti ra pe pia. Era ne uba da gu bau da pe pia. Uba da ga len ne ga ta lai do. Eri a long ni ga li re ma ta wong wong ne pa kwe to ra pe pia. Di lu ji ya le tu la ne dwe ga ma tu lo ane. Eri ke long ta long gu vizan na ka bi man mo yin. Li bo gu piutin lai da pe pia. ลีบอกูอลงอ่ะเปลี่ยนแต่ตัวไปรอแต่พี่พี่เนี่ยจีหลานเลยพี่ลาสลงช่วยกันในองค์เสด็จช่วยองค์เสด็จช่วยกันในน้องกางน้องช่วยอะไรเราแต่พี่พี่จีหลานไปน้องส่งเอ็งลงจีหลานช่วยพี่ตัวไปอยู่แล้วพี่พี่อันนี้อะไรเจ้าต้องจีกับอุบาตาโบจ้าแล้วพี่อุบาตาเจ้าต้องงูละวันเนี่ยพี่มีแค่ท่าเลยแค่ท่าเนี่ยภาษาเกาหลีแต่เองเนี่ยนิ่งอยู่นี่เลยพี่อุบาตากับอะไรเอ็งลงช่วยเจ้าต้องจีกับเจ้าอาต้องมีรอเป็นท่าอย่างไรเท่าไหร่พี่ เราต่อเป็นทางดูงานในเรื่องอะไรพี่เราเนี่ยดูจะเป็นท่าพี่เราจ้าตาบ้าอย่างเจ้าเลยอุบาตาเสียวพี่ตัวบุรุษตาบ่อะไรก็งั้นเสียวมาแล้วเนี่ยไม่พี่หรออุบาตามาป่าไปเจ้ามาตัวพี่พี่รู้ฮะไม่เงินยูรูชูดูรูขอไปสวาริกาเนี่ยทัพพี่หรอเจ้าเลยมาพี่จะมุบยาพี่ว่าเราสู้กว่าไม่เอาเช็ดเดมหมดละอะไรก็งั้นเอาเช็งงั้นพี่เราหน้าตาสมากว่าไม่ตัวอะคือไปเปลี่ยนพี่จ้าหรอเจ้าเลยมาพี่เราไปอุบาตาเสียกาลูจิเสียมา ทุกท่าวท่านจะไล่เดี๋ยวพี่อุบาตาไม่รู้บ้านเลยพี่อุบาตาไม่รู้บ้านเลยหรอกเจ้าต้องมาเลยเจ้าดูอาม่าเชนควันลบไปจ้าวะที่ลูกจี้เจ้าก็เจ็บไม่รู้มาหรอกไม่รู้อพยพกันที่ก้าววัดตัวกงหัวอังลูกเต็มหัวละเจ้าดูมาตีลูกล้มมีราบ้าพี่อุบาตาก็เลยเจ้าดูก็ยังยังช้าลบะที่ลูกจี้งูเนี่ยวัดตัวไปก็เลี้ยจีไล่เดี๋ยววัดตัวตุ้บย่อเราเท่าละวัดตัวก็เก่าเนี่ยพี่อุบาตาเจ้าเลยตุ้บก็มีหนอ ลูซาเลจนาเนตุรุโกซาบุลลงในมีราวะที่ลูจิกาเนเนโรตุยวิตัวเลยพี่ทำไมแม่ยันนากาโรคัตเนโรเมอ๋อว่าตอเมงางารุโกโซกาเจนายโซกาลูเจนายลูบีโรอะคุโรลูซาเลบีทับยีเจเนปอเมนติโลลงโนชามิเทนโนนากว่าบีโรอุบาตาพีทาเรจารองจิโอเลนยูทูไลตอจารองจิกาวงเนกวยตัวตอราบาเบียเจเลอุบาตาพีตัวราปอเมนูงาควันละเจเมนูริชวากาเปียนลงชาบี จะเป็นแม่ฮูกาลิตยากรอท่ากันยามไหมประตูเล็บยาแต่เช่นส่วนเล็กกาลิบอกว่าเอวันตะคุณเอาเจ้าตัวยาวตัวชูตู้ยาดังหัวใจยาดาเบียชูตู้ก็เปียบประมาณเมนทัสไรเนกานี่เบียตัวน้ำมาเลยเมงกะลีรีก็เอาไล่เจ้าไล่ไทยในจ้าบีรอแล้วเขาตะเพียบเจ็ดตีลูกบอกยาชูตู้ส่วนเล็กกางารอภาษากาแต่เช่นส่วนไล่ภาษาไซต์ตีไรเนี่ยและกาลิกาลูกยาเอาเมื่อเมนต้าวส่งนำมาเพื่อการชาทะเลมติบอกยาที่กางจีอะไรที่เกิดเมนต้าจะใช้ยา เจ้าเล็กคุมาตรีท่ามีรับยาแต่ยาลงมาเจ้าจ้าในดูแลแต่ยังมาไม่เชียวอากงลงกับมีมาเรื่อยไปมีมาเรื่องมาอพาร์ตี้เรื่อยทัวร์จีเรื่อยมาเป้าเปียวอาลงกับอพยพเรื่อยแต่ละไปเรื่อยเล่าเรื่อยจีเบียพี่ไอ้หนอภาษาสั้นจีบีกบตาการเรื่อยไปลาเปียวบอกพี่อุบาตากับพี่นากาลูจีอุจิไล่เจียพี่ลูจีอาที่ยากาจีเก็บพี่ไม่เป้าไหมเจ้าตัวตั้งมาเรื่อยจะเหม็นสิที่กะลีกาเจ้าตัวคนละเรื่อยกะลีโม่เพียงคอตั้งมายาบ้าไหมเจ้าตัวอัตโตกูต
Barry, a lago. Me, Dumbo de Yadanagua, Shara Bobia, Shai Josangua, Tanezo lay a peep your light out, the Yadari, a pea at the carp your woodia. Nada, a piendualo, Pabi Yame Pippi, Dumbo de Yuin, Pigin Negua. Jole la Ochi la Samo, say take on it, did Tajanego, Dumbo de Yoto, Tabibia. Jodonging a pongi jama, then the Lomio, Atani at that Tanego shota. Tiro, Dilugia, Dulanapane now, Pete. Mayune, Samayune. Dro Mayune, Pioli, Joga, say Olivia. Shone in a druga, bonsani, Piangua Jaripia. Luda says Egani, Jigonji, a meji tolare. Biro Gangali, Shetra Daviro, Poti Lupiadore. Jogo Lenu Tobiro, Hegani. Me Juni, I shall I. Majalai, Mung, Aru Sapiame. Druga Same, Piobiro, Latemale, Lenetji, Tola Jarapia. Biro Jogo, one biro, two men come at the gagane, Shuini Jarabo. Joga Jodo Joda Bobia. Tabime Druga now Magayubia. Jo Juni and Dongong Longley Shao Yo, Jazzy than the cool Jalai Sharabe. Then now Nongle Dini, Jazzy than a Shago Luan Dorabe. Jazzy than Le Jayo, Dorri a Golo Lolo Yoya Pugong Jari. Jazzy than a Pippi Nilaro, Dorri a Golo Potilu Libet Tabiro, the Yo Dovane Pigong Jarabia. Jole Uba Dao Piturabo. Uba Dale the Dog Pimaniabia. DJ Jong Yakoni Lilari. Jodoshima Lujitio Jolarija.
The go law pure young wittare loo, cut up yon yon eh, a pure yon base out thing a loo petara. Let him all a jeezy kiline via. Jom yalon nigga, we wani yaw. Tumya nago di chachama mi yaro. Tu a jeezy galeo tatane lo tari, tu galine tu lai de chain. Jole, mele jatuara bobia. Higa, ta taroqua. Jogo lo nure at then jaroma, jole miasi punji mire. Jodo enira, do the coot tema via. Jogo la nura gara uba daji bobia. Majagi mule no mamolo, natriale de jijine oni bibia. Jole tawi jilai do. Nanu de yoga de pin de coo, maybe do elubia. Sota gatare chutu de yogaro. Godono jine, pemugang tambi, eni lubio. Jole a gongo la no yare. Uba daga, tuna tingo lane pine ye. Maruro jetrine, triera ni mequa. Pinai nebia. Joga chutu gambi no lai do. Chutu de yogang tangi ye. Bio to go to malomaline, lane o tarabe. Papi dalibia. Nyaga triera jetriqua. Me was sorry pinna chuta like the lay. They may shab out ya. Chodu wittare was sorry go the canticuma tail yet that dreadle rabbia. Chodule was our webby can and ega pianta lajaro, they may jow. Langley to cool yaw larry. Eddie Langley must eat any of Gatwani jarry. Dore got to a larry, Chodu mino lamb you a pea jarabe. Hey, song jabound ya. Chodu luriba. Manape your yuma appear yet. Tanet rogo mimian or Jaguin yaga dishin narimbia. Tabby met deacon jangaro, they be jabora so webbia. Paduma can any of Madawin jowry. Bosuraga di jetriga, shiny pony, jetty suvia. That out the chinsu larry, chodu, drujua, cordo animabo. Chodu le candy bilubio. Mahoy who gong chu duro, jayama minta pime gamebia. Land I said doye, Majaga and Jaguin jago shouta babia. Shuaga quinle de de machinabia. Quinwe garo shakinwe, saitara a bibe popia. Shuaga ain't he linga se lape shimetene. จดุเลสตวายินชวาเทนายชาวตอลูจิเตียวเนตุ่ยเลยเปียเฮกองลูวะอุบาตาขอไลตอดีลูกาเลจิเรอ้อมมาบะตุมะเลลูปาตาบาละหาตรอเนียวเปียบีนุ่เสจจาเรเปียปาตาเมเปียะนี่เล่ลาทาเลกวาลารากะรอเนเปียนยัวกวาแลนคีมาดีนากะนี่เผ็ดตอเมนอตริยะเปวินเลดาเวเฮเมนยออะเซมเปียะลาปีบากวาชาวตองชาวไคตูยัวมาตะยะเนียลาวเนบีมาเปียนกวาทันเนเมนอแลนคีมาอะเซมเปียเรมะหุละ อุบาตาจกโกเล่จิเรเปียจงเนชูดูเลตะยอมเนนาตะยอมจิบิอะเซนปีบาระเปียเต็กโกอะเซนปีเกราปอดิโลเนจดุเลอุลูวานาโกไลตวาจาราปอเปียจิตฤเนจดุเนกาชีเซมะกงเตอเปียนาวตอทัดฤจาบาลิยอปริตัญญาศีนาวยุติมาเลจมารีเยฉันเนกานิสะลังกองมะสวาโกตันเสบิตอมาผิดบาระอะกุลุเมออาเปนาสะเนตอเลจีซุมยาจิตะมาเรศี.